โอเคมิงลาบาครับเนี่ยอะคือจนเราอยู่ที่เนี่ยก็တော့จนกินบีเนี่ยคอนกรีตမျိုးရဲ့အဲဒီနောက်တိုင်းကြီးွာစမ်းမှုရှိမှရောက်နေပါတယ်အခုဒီနေရာနေဆိုရင်ကျွန်တော်တို့ဒီကွန်ကရစ်ကိုတောက်မယ်ဆိုရင်တော့2ကီလိုမီတာအကွာဝေးပဲရှိပါတော့တယ်အဲဆိုင်ငယ်နဲ့တောက်မယ်ဆိုရင်တော့ကျွန်တော်တို့5မိနစ်စာလောက်ပဲမောင်းရတဲ့နေရာတစ်ခုပါเนาะအဲကျွန်တော်ကတော့အမှန်တော့ကျွန်တော်ကွန်ကရစ်မျိုးထဲမှာဒီလိုတင်ဆက်မှုကိုကျွန်တော်လုပ်ချင်တာပါဒါပေမဲ့လည်းကျွန်တော်ပြီးခဲ့တဲ့ရက်ကကျွန်တော်ရောက်ခဲ့တဲ့အဲဒီကွန်ကရစ်မျိုးတွင်းအခြေအနေကိုပေါ့เนาะဟောဒီမီးလောက်ခဲ့တဲ့နေရာတွေတိုက်ပွဲဖြစ်ခဲ့တဲ့နေရာတွေကိုတရင်ရက်ကူနေတဲ့အချိန်မှာပဲပေါ့เนาะအဲအချိန်မှာပဲကျွန်တော် drone အဲစက်ကောင်စီဘက်ကလွတ်တင်တဲ့ drone နဲ့ဘုံကျဲတာလည်းခံရရတယ်။နောက်ဒီလက်နက်ကြီးပြက်ခတ်မှုရဲ့အထက်မှာလည်းကျွန်တော်ခံရရတော့ကြောက်တာဒါဒီနေရာအဲ့နေရာကိုဆက်သွားပြီးကျွန်တော်ဟိုတတင်းရိုက်ကူးလို့မရတော့ဘူးနော်လုံချွင်းရအလုံးဝအဆင်မပြေဘူးရဲဘော်တွေကလည်းပြောတယ်အဲ့နေရာလုံးဝအဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်ဒီနေရာပဲကျွန်တော်လာပြီးတော့တနေ့နေ့ဆက်တာပါနော်ဟုတ်ကဲ့ဒီကွန်ကရစ်တိုက်ပွဲကကျွန်တော်တို့ဒီပြီးခဲ့တဲ့2023ဒီအဲဒီဇင်ဘာတရနေ့နေစပြီးတော့မြို့သိမ်းတိုက်ပွဲအနေနဲ့စတင်တိုက်ခဲ့ခဲ့တဲ့နေရာပါအဲဒီတိုက်ဆက်နေတိုက်ခဲ့ခဲ့အချိန်မှာတော့အော်ကျွန်တော်တို့ဒီနေ့အချိန်ဒီဆိုရင်တော့ကျွန်တော်ရပ်ပေါင်း40ကျော်ပြီပေါ့နော်ရပ်ပေါင်း40ကျော်အချိန်ဒီဖြစ်နေပြီပေါ့နော်တိုက်ပွဲဒီမြို့မှာဒီကော့ကိတ်မြို့မှာလည်းလူအဲမရှိတလောက်ပေါ့နော်အကုန်လုံးလာလဲထွက်ပြေးတင်းချောင်းနေရပါတယ်လက်နေကြီးတန်နေလက်နေကြီးဟာပြီးတော့လက်နေကြီးပြက်ခတ်မှုရေလေရင်ပြက်ခတ်မှုတွေကြောင့်ဒေတာခန့်နေလုံးဝနေလို့မရဘူးထွက်ပြေးတင်းချောင်းနေရအနေဒါဖြစ်နေရပေါ့နော်အခုဒီနေရာမှာကကော့ကိတ်နဲ့ပတ်သက်ပြောရမယ်ဆိုရင်ကျွန်တော်အပိုင်းတစ်ပိုင်းခွဲပြောရမှာခဗျာဘာလို့ဆိုကော့ကိတ်မြို့မှာတော့အာရှလမ်းမရှိတယ်အာရှလမ်းမရဲ့တစ်ဖက်ချမ်းကိုကျွန်တော်တူတော့တောင်ပိုင်းလို့ခွဲပြီးတော့တစ်ဖက်ချမ်းကိုတော့မြောက်ပိုင်းလို့ဒါတတ်မှတ်ထားရပေါ့နော်အခုကျွန်တော်ရောက်ရှိတဲ့နေရာကတော့ဒါကော့ကိတ်မြို့မြောက်ပိုင်းနေရာတစ်ခုပေါ့နော်အခုဒီဟာမြောက်ပိုင်းခေါ်ပါပေါ့နော်ဒီနေရာမြောက်ပိုင်းခေါ်တယ်ဟိုဘက်ချမ်းတောင်ပိုင်းခေါ်တယ်ဒီမြောက်ပိုင်းရဲ့အခြေအနေကိုအခုလက်တော်ကျွန်တော်တင်ဆက်ပါပါပေါ့နော်အဲဒီတိုက်ပွဲအခြေအနေကဒီနေရာမှာကသူတို့ဟိုတိုက်ပွဲဖြစ်တာကကော့ကရစ်မျိုးကဒီလာပိုင်းနေလောက်ပဲစဖြတ်ခဲ့တာပါတကယ်တော့ဒီနားမှာရှိတဲ့ဂျွာတွေကပြီးခဲ့တဲ့နှစ်လောက်ကလေးကတနည်းနီပါလောက်ကိုဒီမှာတိုက်ပွဲတောက်လျှောက်တွေဖြစ်ခဲ့တဲ့နေရာတွေပေါ့နော်ဒီတိုက်ဒီတိုက်ပွဲဖြစ်ပွားခဲ့တဲ့ဒီအဲနေရာတွေကဒီကော့ကရစ်မျိုးမှုပဲနဲ့ကော့ကရစ်မျိုးဘေးနားမှာရှိတဲ့ကြီးွာတွေကတနည်းနီပါလောက်တိုက်ပွဲဖြစ်နေတယ်ဘယ်နေရာလဲဆိုတော့ကျွန်တော်ရန်ကုန်အုပ်စုပါတယ်နောက်ပြီးလှန်စိန်အဲကြောင်ရှာကုန်းပြားပင်တောင်ကြားကောင်းမှုအဲဒီနေရာတွေကကော့ကရစ်မျိုးမြောက်ပိုင်းရဲ့ဒီနေရာတွေမှာကတိုက်ပွဲဖြစ်နေတာတနည်းနီပါလောက်ရှိနေပြီးတောက်လျှောက်ကိုတိုက်ပွဲဖြစ်နေတာအဲအားကြွာလူကြီးဆိုအကုန်ထွက်ပြေးနေရတဲ့အခြေအနေဖြစ်နေတာကောင်းမှုဆိုရင်ကောင်းမှုကြွာဆိုရင်တော့လူတော်နေလို့မရတော့ဘူးရွာပြတ်သွားတဲ့သဘောလို့ပြောလို့ရပါဘူးတို့ကတလန်းလန်းလန်းလောက်နေလဲအဲလူလေးစုလိုက်အဲနေလိုက်ဆိုတဲ့အချိန်ကြီးလေစက်ကောင်စီဘက်ကနေတော့လက်နဲ့ကြီးတောက်လျှောက်ပြတဲ့အချိန်ကြီးဘလို့မှနေလို့မရနေလို့မရတဲ့ဆိုမှရွာပြတ်သွားတဲ့အနေထားကြီးဖြစ်သွားတာပေါ့နော်ကောင်းမှုကြီးရွာကအဲ့ထက်မှပေါ့ကြောင်ဆောင်ကုန်းကြီးရွာတစ်ခုကိုကျွန်တော်ပြောမယ်ခင်ဗျကြောင်ဆောင်ကုန်းကြီးရွာကကျွန်တော်တို့ဒီကော့ကရစ်မျိုးရဲ့ဘေးကက်လေးပဲကက်လေးပဲရွာနဲ့မျိုးနဲ့ရတော့ကက်လေးရဲ့နေရာပေါ့နော်အဲ့ကြောင်ဆောင်ကုန်းနေရာမှာဆိုလက်နဲ့ကြီးတွေအဲကတောက်လျှောက်ပြစ်ခတ်ရတဲ့အတွက်ကြောင့်အိမ်တွေပျက်စီးသွားမိတွေလောင်သွားတယ်အဲမီးတွေလောင်သွားရပေါ့နော်။နောက်တော်တော်များများအခြေအနေစိုးစိုးဝါဖြစ်နေတယ်ပေါ့နော်။အဲ့နေရာတွေကတော်တော်များများအခြေအနေစိုးစိုးဝါဖြစ်နေတဲ့နေရာဖြစ်နေတယ်ခင်ဗျာ။အဲဒီနေရာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဒီဒေတာခန့်လေးထွက်ပြေးသိမ်းဆောင်နေရတဲ့ဒေတာခန့်လေးကိုကျွန်တော်အင်တာဗျူးမေးသွားမှာပါခင်ဗျာ။ဒီနေ့က190ကြာတာနေရတယ်။လူတွေတော့မရှိတော့ဘူးအင်ရှင်က။ခလေးရုပ်ခလေးလေးရှိတယ်ဆိုတော့ဒီအိမ်မှာတော့မိသားစုရှိတယ်ခလေးတွေရှိတယ်ဒါတို့တို့မိသားစုဓာတ်ပုံလေးတို့တို့ကြည့်ရတာအာသင်းထွက်ပြေးရတဲ့ပုံစံပဲဒီမှာအိမ်လေးဒါခလေးရုပ်ခလေးတွေအများကြီးပဲခလေးရုပ်ခလေးတွေဝယ်စားရဒီအိမ်ပေါ်မှာလည်းနေကြီးကြတာလားကျွန်တော်တွက်ကြည့်မယ်ဒီမှာဒါလည်းနဲ့ကြီးကြတာ။ဒီညာလည်းနဲ့ကြီးကြတာ။ဒါလည်းနဲ့ကြတာနေရပဲ190အိမ်ပေါ်မှာသူတို့မိသားစုထိခိုက်မှုရှိတာဘယ်ရောက်နေလဲဆိုတာကိုကျွန်တော်မသိဘူး။ဒီနေရာကတော့ပိုင်ရှင်မဲ့အိမ်တွေဖြစ်နေတယ်။တော်တော်ပျက်စီးမှုကြီးများတယ်။190ကြတာရဲ့အလုံးစုံတော့ဒီအိမ်ပေါ်မှာလူရှိရင်တော့သူတို့ထိခိုက်သွားနိုင်တယ်။တော့ပြစီွားအောက်မှာအောက်တစ်ချက်ကြည့်အောင်ဒီမှာစင်တော်တော်ကွာဖြစ်ထားတယ်ဒါလည်းဒီမှာထိထားတယ်190အလုံးလေအောက်ကိုတစ်ချက်ကြည့်မယ်ဒီနေရာဆိုရင်
ီနေ့ဆိုရင်ဒါသူတို့ကရုတ်ချင်းကျင်းပုံးပေါ့သူတို့ခေါ်တော့ကျင်းပုံးဒီနေ့ဒီနေ့မှာဒီမိသားစုတွေကတိုက်ပွဲဖြစ်ရင်ဒီညမှာပုံးတယ်ဒီညမှာပုံးတယ်သူတို့တိုက်ပွဲဖြစ်တဲ့အချိန်မှာဒီညသူတို့ပုံးနေတယ်လို့ကျွန်တော်ထင်တယ်သူတို့ဒီကနေမှနောက်ဆုံးနေလို့မရတော့သူတို့ထပ်သွားတယ်ပုံးဒီမိသားစုတွေလုံမြောက်ပါစေပဲသူတို့ဆုတောင်းပါသူတို့ဒီမှာတိုက်ပွဲကတစ်နေ့ကျတော့ဖြစ်နေဒါကြောက်စားကုန်းကြီးပါအဲ့ဒီကျွန်တော်လည်းကြည့်ထိတာအိမ်လေးကိုကျွန်တော်ရက်ကူးပြနေတာပေါ့နော်။ဘာတပ်ပွဲဖြစ်ရတော့ရဲ့လားမရှိရဘူး။တနည်းရောက်ရပြီပေါ့။ဟုတ်။ဟုတ်ပါတပ်ပွဲဖြစ်ရတော့အဲ့ဒီတပ်ပွဲဖြစ်ရရွာကလူတွေပြေးတာပေါ့အကုန်လုံးပြေးကြတာပေါ့။ပြေးပြီးတော့လည်းကြည့်ကြကြပြီးတော့အေးမီးလောင်ရဲ့ပါလေအရာပဲရှိတာပေါ့။ဟုတ်။ကျွန်တော်အခုရောက်ရှိနေတာကကြောင်ရှောက်ကုန်းကြီးပါကိုရောက်နေတာ။ဒီနေရာကအင်းချီဒီတနေ့ကြလို့မီးလောင်ဝိုင်းနေရတော်တော်များတယ်ကျွန်တော်ဒီမှာကြည့်တဲ့လေရောက်ဆိုရင်တော့အင်းချီဆိုင်ရင်ထက်မနေဘူးတော်တော်မီးလောင်ဝါဒါပြီးခဲ့နှစ်ကမီးလောင်ထားတဲ့နေရတိုက်ပွဲဖြစ်တဲ့နေရပေါ့ဒါဆိုရင်တို့ဒီအုတ်ခုံပဲကြံခဲ့တော့တယ်အုတ်ခုံပဲကြံခဲ့တော့တယ်နောက်မှဆိုရင်တော့တိုင်နေပဲအကုန်ကုန်ပြီဒီအင်းကနေဒီကနေမီးလောင်လို့ဆိုပြီးတော့တခြားနေရာကိုကူရတဲ့နေရရှိတယ်တနေ့ကြတဲ့နေရတို့တော်တော်များတယ်ဒီကရွာသားတွေကတော့အခုဒီမှာဆက်နေလို့မရတော့သူတို့ပြောင်းပြေးတာတနေ့လောက်ရှိသွားပြီဒီမှာတော့ရွာလုံးကျော့ဘာမှမရှိတယ်လို့သိရတယ်တခါတလေကြာရင်ဆက်စက်ကောင်စီဘက်ကနေဒီဘက်ကို drone နဲ့ပစ်တာလေအဲ drone ဘုံသီးနဲ့ကျဲတာရင်တော့လက်နက်ကြီး60 81 120 howitzer လမ်းပစ်တာရရှိတယ်ဒီကြွားရီထဲကိုအဲ့တော့ဒီကြွားထဲကလူတွေနေလို့မရတော့အဲ့ဒီအချိန်မှာစပွဲပြီးပြီးတော့အလုတ်ကြီးကကြာတော့ရွာသားတယောက်နဲ့ရွာထိတာပေါ့ရွာသားတယောက်ရွာထိပြီးတော့နေလို့မရတော့ပြည်စီရယူပြီးတော့နေပြင်းကပြေးပေါ့ပြေးရတော့ပါပါမီးရေမီးရမဒီဆူလည်းမဒီဆူပြောအလုံးကြီးပဲချလာတခါကျတွေ့ရတော့ပြချလာတာပေါ့လေချိုးတဲ့လူကမရှိဘူးသိခတ်တဲ့ရာရရှိတဲ့လူကတော့၄ယောက်ရှိတယ်၄ယောက်အခြေအရတော့18လောက်လာမီးလာတယ်ပြန်နေတော့ရတာပေါ့သူကပြန်နေလို့မရဘူးနေရတော့ဒီဘာရှိပဲဆိုရပါတယ်ဘာဘာရရတဲ့သူကရတာပေါ့ဒီကွယ်ကိုအခုလောက်ပြီးတော့စီးရဥစ္စာပြည်စီသူ့ကွယ်ပြီးတော့ရောက်စားပေါ့ဒါပဲရှိတာပေါ့အဲကောက်ကိမြို့ကိုပြန်ပြီးပြောရမယ်ဆိုရင်တော့ကောက်ကိမြို့မှာအဓိကဖြစ်နေတဲ့ဒီကျွန်တော်တို့ဒီကောက်ကိမြို့မြောက်ပိုင်းကနေပေါ့နော်မြောက်ပိုင်းကနေကြည့်မယ်မြောက်ပိုင်းကနေအဓိကစီတိုက်ပွဲဖြစ်နေနေရာကြည့်မယ်ဆိုရင်အဓိကဖြစ်နေတာအမှတ်ခွန်ရက်ွက်တော့အမှတ်ခွန်ရက်ွက်ရဲ့တော့တရာဦးလို့လို့ခေါ်တယ်ပေါ့နော်ဟိုကြာအင်းကုန်းနောက်ပြီးစင်ကုန်းဟိုနက်ကိုတိုးအဲနောက်ပြီးချောင်းတောင်အဲ့နေရာကြီးတိုက်ပွဲအရန်ပြင်းထန်နေနေရာကြီးတော့အဲ့တိုက်ပွဲပြင်းထန်တော့အဲ့နေရာဒီမှာမီးလောင်တာတော်တော်ဆိုးဝါးအခြေအနေဒီဖြစ်သွားတဲ့အနေဒါဖြစ်နေတယ်။အိမ်ကြီးဆိုရင်ကျွန်တော်တရတော့ပေါ့နော်တရတော့ဆိုကျွန်တော်ဒေသခံတွေမေးတယ်ဒေသခံတွေတော့ကြည့်လို့မရဘူးသူတို့ရဲ့နောက်ဆုံးမြင်ခဲ့တဲ့မြင်ကွင်းပေါ့နော်သူတို့မြင်ကွင်းတွေရဲ့အခြေအနေကိုကျွန်တော်လိမ့်လာကြည့်ရတဲ့အချိန်မှာအိမ်လုံးပေါက်100နီးပါးအနည်းဆုံးအိမ်လုံး100လောက်ကတော့အဲ့ဒီကော့ကိမျိုးကျွန်တော်ခုနကကြွပြရတဲ့နေရာလေးပေါ့နော်အဲ့မှာတော့တော်တော်များပါသွားပါပြီအဓိကတော့ကျွန်တော်အမှတ်ခွန်ရက်ွက်ကနေရာတွေဆိုရင်တော်တော်များများကိုမီးလောင်နေတဲ့ပါသွားလို့ပြောတယ်ပေါ့နော်နောက်စစ်ကောင်စီကတော့အဓိကဘာကြီးလောက်ကြလဲဆိုတော့သူတို့ကဒီအမှအဓိကတိုက်ခိုက်ခဲ့နေရတဲ့နေရာကတော့ခလာရ69ရှိတယ်နောက်ပြီးအမှတ်3ဟိုဘောရဲဝင်းလို့ခေါ်တာပေါ့နော်သူတို့အဲ့နေရာရှိတယ်နောက်ပြီးမြို့မရဲစခန်းတွေရှိမယ်အဲနောက်ပြီးအိနာကကိမုတ်ဝိတဲ့နေရာရှိမယ်အဲ့နေရာတွေမှာကတိုက်ပွဲဖြစ်ပွားတဲ့နေရာဖြစ်တော့သူတို့ကအဲ့သူတို့အဓိကရှိတဲ့နေရာရဲ့ရှင်းမြတ်တဲ့ဆံမှာရှိတဲ့အိမ်တွေဘာတွေကိုအကုန်လုံးကသူတို့ကဒီလက်နက်ကြီးတွေပစ်ထုတ်တယ်နောက်ပြီးအဲ့အိမ်တွေကိုအကုန်လုံးမီးလောင်ဟိုမီးရှို့ပစ်လိုက်တယ်ပေါ့နော်ငါဒါတွေကလည်းမြင်တွေ့တဲ့လူတွေလည်းအကုန်မြင်တွေ့ကြပါတယ်ဒါမီးရှို့ပစ်တယ်သူတို့ကမီးရှို့ပစ်ဘာလို့ဆိုတော့အဲ့နေရာတွေကိုသူတို့ကဒီမှာကာဘာယူထားတယ်ကာဘာယူထားရဲ့ရှေ့ခန်းစစ်ရှိတဲ့နေရာရှိရအိမ်ကအကုန်လုံးမီးရှို့ပြီးတော့အကုန်လုံးရှင်းပြီးတော့အဲ့နေရာကိုတက်ကွင်းနေတယ်ပေါ်ထားတာခင်ဗျအဲ့တော့ဒီအဲ့နေရာမှာရှိတဲ့အိမ်ခြေတွေကတော့တော်တော်များမီးလောင်သွားတယ်အဲအနေဓာရှိနေပါတယ်နောက်နေ့ကျတော့သူဘာပြောလဲသူများတွေတွားလို့ရတယ်တဲ့ငါတွားကြည့်မယ်တဲ့တွားကြည့်မယ်ဆိုတော့တွားသွားရောက်ကြရဲ့ခါတဲ့ဆက်ကတည်းကယူထောက်ရတေးချမြင်ကြအဲ့ကြီးခုမှမြင်ကြအဲ့ကြီးအဝတ်စားလေးတစ်ထည်ယူထောက်ပြီးတော့လေမြင်ကြအဲ့မှာတေးချကတ်ကြီးကပေးလိုက်တယ်ကတ်ကြီးလေးယူသွားပေါ့ကတ်ကြီးလေးယူသွားဆိုတော့ပေါ်ကဓာတ်ပုံတွေရောခလေးဆွေတစ်စိတ်တွေငွေတစ်စိတ်တွေဆွေကပတ်တွေဘာတွေစစ်တယ်ပေါ့နော်ဗီဒီယိုတွေပေါ့နော်အဲ့ဒီဗီဒီယိုလေးနဲ့အဲ့ဒီခလေးဆွေကပတ်တို့ဒီအမတရားဟာလေးတွေတော့ယူလာခဲ့လိုက်ပေါ့ကိုကအဲ့လိုမျိုးပြောတာဘာဟုတ်လဲသွားလဲသွားတဲ့ခါကျတော့ညနေဒီလေးနဲ့ပြန်လာရောဆိုင်ကနေဟိုလာရတော့ဘယ်အိမ်မှာဘာမှလည်းမပါဘူးမပါတော့ဘာလို့လဲပြန်စားအိမ်မီးလောင်ဝိုင်းမိန်ပါတဲ့စိတ်ထဲမှာလေဘလို့ဖြစ်မှလည်းမသိဘူးကိုအဲ့တလုံးလုံးမီးလောင်သွားတော့ပစ္စည်းတွေလည်းဆိုတာအနေနဲ့မဟုတ်ဘူးလေစိတ်မကောင်းဘူးလေစိတ်မကောင်းတဲ့ခါကျတော့မကောင်းလည်းဘလို့လုံးမလဲမြင့်ရင်မကြဘူး
belum jom eh dah pilih pilih tanah habis ni, mahal lah. Ada mu, kau leh saya makan lemak pilih u, bahama leh saya makan pilih u, dan memang esok esok nak sudah, wana rokai ni dek. Biar sama naik naik uli, sen sen jom susu di sini di kamar susu, terus terus sabu sudah luar dah mahal, mahal lah. Ada mu, wana leh ni ye macam jauh, saya terma berthar dek, kau saya terma ni jadi kau elu mampir u, salu mampir u, pilih dah caya lah. Aku ah elu mampir, aku terus biar sabu susu ni naik macam jauh, terus salu mampir u. Hokai hokai aku sabar dah cai bo, aku cai mal, lewa lewa naiu, di ayu belu salo naik dom le, alamio. Lama guna tu tahun ni le, aku ayat lewa mila awal dah sudah lalu ram hau le, aku piang yang panen niya lo belu niya mah, mesti kekak kau lo aku piang lo sisi bermata niya mah, ni bo niya mesti, ayat ni lo aku cang ni lo sisi dua belu tan niya dom le. Hokai kau ni, di kau kau ni biok, jono di longkai le, di sini mah. เดี๋ยวนี้สาบิตายไปจีมาพิทาบิโดเต้าเช่าเมียวได้ไปลงนี่เลยที่ที่เนี่ยก็ที่ก้าจ้าผิวเสจ้าบ่เนาะพอจะได้อุตส่าห์เนี่ยจ้าผิวเสจ้าก็ที่ก้าที่เนี่ยมาเสจ้าทูลายบ่เนาะตัวที่ก้าได้แค่นี้เลยก็เกิดเมียวไปที่เนี่ยไอ้เนี่ยมาส่วนเนี่ยที่ก้าเกิดเพื่อที่จะเลี้ยงเที่ยวกูเป็นฮาบิเมียวเที่ยวเนี่ยเนี่ยตัวเมียเลยก้าว่าจูบิโดตัวที่ได้เสจที่เป็นเนี่ยได้เสจที่เป็นเนี่ยนี่ได้สิเลยได้เพื่อเราตัวเป็นแทนเ
ลานายพี่ดูที่ผมเจอชาดาเลยแล้วกูได้จังกูได้จังเขยอะไรกันเนี่ยไอ้ตัวเมียๆพี่เมียท่านเนี่ยที่ทุติสคุกเกษเปลี่ยนย้ายมาแล้วเสกของสิพักก็สรุปโอ้ที่เฟรดี้อ่ะคู่โดนเฟรดี้อ่ะจังย้ายได้เฉลี่ยย้ายตอนไปพิเคราะห์ชาวนกพิเคราะห์ชาวนกได้เวมาส่วนที่ตั้งแค่เด็กที่โดนเฟรดี้ลุเลจังตีย้ายเลยกันเนี่ยตัวเฟรดี้อ่ะคู่ที่กูยาวลาบีโดก็คือตัวยาวลาบีโดที่ปีนุกากรีดเฟอร์ดีเยทุสิตอยู่เป็นคู่กันหมดตัวทงปงตีดีเนี่ยนิวเนียเอาดาวเสาเจนี่เลยเราพิจารณาจีดีอะไรคาราคุซาคองเราพิจารณาสักการ์สันเนี่ยเราใช้ว่าไอเนียนี่วันนี้เรื่องจีดีไอดีวันนี้เดี๋ยวนี้เสร็จมาฮาวิซารีดาวเสาพิจารณาได้ชีเลยกันเนี่ยที่ชีนี่เนี่ยปัตเตอร์บีโดที่ก็คือมีคนชาวบ้านลีเซ่จอบเนาะไต้หวันชีนี่เนี่ยปัตเตอร์บีโดที่นี่ยามาที่ก้าต่างวิญญาณเลยใช้ไปเสียจังก้าเนี่ยเสียจำมุกเจอกูจนเอามีเมียบ้างมั้งครับเนี่ยแล้วจนรู้ดากีตกลงสิ่งนี้รู้ขอราวดีก็กรีสิ่งนี้อะไรแล้วจนรู้ดาดิเซมาลาที่ยึดเฮียนี่พี่รู้มาสาเกราบเนาะขวารอจนวัยละเซียนี่อยู่ยาวชีลาบีสุรจนรู้สิ่งนี้ตลอดโจดาบีปะเนาะแต่ยังไงโน่ก็แต่เช้าเสียยังไงโน่เราติดใบทับีรู้เปลี่ยวรู้ยาบาเลยကျွန်တော်တို့နံပါတ်1ကတော့စစ်စင်ရေးကစုံမင်းမရှိသေးဘူးပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့မစုပ်ဘူးပေါ့နံပါတ်2ကတော့ကျွန်တော်တို့ဒီလက်ရှိတိမ့်ပတ်ရရှိထားတဲ့နေမြေတွေကကျွန်တော်တို့ဒါရဲဘော်တွေပေါ့နော်ကျွန်တော်တို့ရဲဘတ်တွေပေါ့နော်ကျွန်တော်တို့ဦးစားဘတ်တွေကြဆုံပြီးတော့မှဒါအသွေးနဲ့ရင်းပြီးတော့မှခြေပွားချခွင့်ရတဲ့နေရာတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ခြေလမ်းတွေကတော့ရှေ့ဆက်လမ်းပဲခြေလမ်းတွေပဲဖြစ်ပြီးတော့မှနောက်ဆုံးမဲ့ခြေလမ်းတွေဖြစ်မှာမဟုတ်ဘူးပေါ့အဓိကကြောင်းရင်းကတော့ကျွန်တော်တို့ဒါစစ်သားဆိုတော့ခံစားချက်ကိုရှည်တန်းတင်လို့မရဘူးပေါ့နော်ခံယူချက်ကိုရှည်တန်းတင်ရမယ်အဲ့တော့ခံယူချက်ကိုရှည်တန်းတင်တဲ့နေရာမှာကျွန်တော်တို့ဒါစစ်စင်မှုတွေကနေပြီးအမိတ်ပေးကိုကဲမှုအောင်မှာစနစ်တကျလိုက်ပါဆောင်ရွက်တဲ့သဘောမျိုးနဲ့ကျွန်တော်တို့ခုချင်းဒီနောက်မဆုတ်ဘူးနေတာပေါ့နော်နောက်တစ်ချက်ကတော့ခုနပြောသလိုပေါ့ကျွန်တော်တို့ရှစ်ဆက်တိုးဖို့ပဲရှိတယ်နောက်ပြန်လှည့်မဲ့ခြေလမ်းတစ်ဖွားမှမရှိဘူးပေါ့နော်အဲ့နှစ်ချက်ကြောင့်ကျွန်တော်တို့ဒီနေ့အချိန်ထိကိုရန်သူတွေဘလောက်ပဲလက်နဲ့ကြည်လက်နဲ့ငယ် drone နဲ့ပြက်ခတ်ဟိုနောက်ပြန်စုံမယ်ဆိုတော့အတွင်းမျိုးမရှိပဲနဲ့ရှေ့ပဲဆက်တိုးနေတာပါဟုတ်ဟုတ်ကဲ့ခင်ဗျအခုဒီတိုက်ပွဲကတော့ကော့ကိတ်မျိုးတိုက်ပွဲကတော့ရေပောင်း40ကျော်ရှိပြီအဲနှစ်ဖက်တိုက်ပွဲကလည်းအရင်ပြင်းပြင်းထန်ထန်ရှိနေတယ်နေအိမ်တွေကလည်းလူနေလို့မရတော့ဘူးအကုန်ထွက်ပြေးကုန်ကြပြီအဲမီးရှို့ခံရတဲ့အိမ်တွေရှိတယ်မီးလောင်သွားတဲ့အိမ်တွေရှိတယ်လိုင်းနေကြီးကြလို့ပျက်စီးပါအိမ်နေရှိတယ်ဒေတာခန်ကကျွန်တော်တရားတလောက်ကကျွန်တော်မေးမြန်းထားစုဆောင်တဲ့အချက်လက်ဆိုရင်ကွန်ကရစ်မြို့တစ်မြို့ထဲမှာတင်ကိုလူပေါင်း4000ကျော်ပေါ့နော်ဘေးပတ်ဝန်းကျင်ကြီးရွာပါမယ်ဆိုတော့တော်တော်မနေဘူးကိုလုံးထပြေးတိတ်လျှောက်နေရတယ်သူတို့တွေကနီးစက်ရကြီးရွာတွေကဆွေပြိုးတွေအိမ်မှာနေတို့လို့တချို့ဆိုရင်ဒီ
เออมีอะไรบ้างที่ชอบพักอ่ะตามมันยาไอ้อะไรไม่บอกน้องมันน้ำยาอย่างงูเปียงว่าลุยสีเดอไอ้ลุยท้าวเช่าตัวเสพเสียงทัดด้วยรามอยู่สีเดไอ้เท่ามาออกมาจันโอจันนาเสียดคุชิดากาจันโอพี่แค่ยังไงน้าพี่ไม่เลยเท่ามาส่วนนี้ตัวที่คลีลีบอกน้องคลีต้องยอดจังเขยเดตุพี่เนี่ยมีอ่ะตัวที่โอ้ก็เกี่ยวมาสีเดเนี่ยคุดด้วยตัวที่พี่สีดูด้วยอยู่มาทัดด้วยเขยละกูเปียงมาลาดูเขมีอ่ะ เจ้ามาลาเราคุณตาลาจอเราชินีบ่เนาะตาลาจอเราชินีโซ่เนาะที่เรามีมีด้าสูดีแต่ก็เรียบยาพี่ปีโดแต่มีด้าสูดีเลยคุณยายมีเนี่ยเลยเชื่อสิแล้วในจีที่มาลุติว่าลุติชีดูโลตัดช่วยสิที่ก็แต่งยาไว้ลุติเลยยายชินีบ่เลยไปไปพี่นับไปไต่ไปไต่ไปได้คุณพี่เนาะที่ก็เราปีตุดีอยู่สามี ที่นี่น่าสงสารเนี่ยที่แกมัวเราถ้าเราเป็นยังไงมาสู้เป็นสิบเป็นมาสู้ถ้าเราที่แกสับเสียดไปบ่เนาะตัวอินนี่น่าขยายเลยปุ๊บคุณเลี้ยงยาเราโอ้ที่ก็เกิดมีเดือนมาเดือนที่สองตัวก็ยาวตรงเสียจอดชีวิตสบายๆไปเรียนเลยจนอบจอดหายตัวคุณเลี้ยงมาสิ่งที่จะเกาลมยาวตัวอันนี้บ่เนาะตัวมีอะไรตัวยาอะไรเช่นเลยบ่เนาะ อะไรตัวเปียบยาละบ่ที่เด็กผู้มีอะไรรู้เลยจนอบจอดหายไปบาลุโซ่ช่วยสิ่งแต่มีด้าสูดเลยแต่มีด้าสูดเลยไปต้องเราตีว่าอะไรสิเดี๋ยวนั้นจะจับพี่โดนนี่เท่ามาเดินสิเดี๋ยวจนอย่าเลยเด็กผู้เท่ามาเด็กผู้นี่บ่เนาะเด็กผู้นี่เท่ามาส่วนเอ็ตเนี่ยเท่าไปตัวนี่ตู้พี่โดยาตาดีหูมีเนื้อว่าเด็กนี่ทำอยู่หรอที่สิเดี๋ยวเลยตัวยาเด็กบ่เนาะนี่เราสูดสิ่งกันมือจันโอ้โหที่ ก็เกิดได้ไปอะไรเป็นเชิงพิมพ์สุดาเราไม่ได้ไหนดีบ้างที่ได้ไปเป็นเราที่เสียสละไปเป็นเราเจ้าละไม่เป็นเราที่ที่ใครมือชีลาไม่เป็นเราเพื่อเราไม่สุดาเราจันโอเสร็จที่ชัวร์มาบ้างอารมณ์เจ้าตัวมาเลยจันโอมีสิมาตีน้องฮันนุโซบ้างยามบีอันนี้จงยังยังบาดเจ็บเนี่ยเจ้าตัวใหญ่ตัวมาเลย